ဟိုတိုက်တဲ့ကတော့ကျွန်တော်တို့ဒီဟိုရမ်းရမ်းနင်းစီလို့ပေးဖြစ်မလားမဖြစ်သေးဘူးလားတော့မသိသေးဘူးပေါ့နော်ဒါမဲ့လည်းအဲကျွန်တော်တို့ဒီပြန်လေထူထောင်ရေးအတွက်ကိုဦးစားပေးပြီးတော့ကျွန်တော်တို့ဒီနင်းစီကိုကဖြစ်မှာပေါ့နော်ကဖြစ်မယ်ဆိုတာကတော့ပထမစဉ်းစားဖြစ်တာကတော့အဲ့တော့ဟိုကိုယ်နိုင်ငံဘယ်နေရာမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီနင်းစီဖွဲ့တယ်နင်းစီဖောင်
ပွဲပေါ့เนาะဆိုတော့ရှိရင်တော့ကျွန်တော်တို့ဒီပရိသတ်တွေလည်းအဲကျွန်တော်တို့လူပညာကိုခံစားရင်းနဲ့ကျွန်တော်တို့ဒီအလူပါဝင်လို့ရတဲ့ဒီတစ်ခုကိုကျွန်တော်စဉ်းစားဖြစ်တာပေါ့ဆိုတော့ဒါငါတို့ဖောင်ဒေးရှင်းအတွက်ကောဒီအလူအတွက်ကောအရင်ပြန်ကားကြမယ်ဆိုပြီးဆုံးဖြတ်လိုက်တာပေါ့เนาะဆိုတော့ကားပြစ်မှာတော့ကျွန်တော်တို့အမြန်ဆုံးဖြစ်အောင်တော့ကျွန်တော်စူးစမ်းနေတယ်ပေါ့ဆိုတော့
ို့လည်းစိတ်ကူပန်ရတယ်အခုဒီကျွန်တော်တိုင်းသားညီကိုမောင်နှမဆိုတာကိုတိုင်းသားညီကိုမောင်နှမတွေကိုရဲ့တကယ်ကိုမောင်နှမတွေ့ချင်းအရင်းတွေလို့ပဲခံစားရပါတယ်ဆိုတော့အမြန်ဆုံးလဲဒီရေဘေးတွေစစ်ဘေးတွေကနေပြီးတော့မှကျွန်တော်တို့အမြန်ဆုံးလွတ်မြောက်နိုင်ကြပါစေလို့လည်းဆုတောင်းပေးပါတယ်ကျွန်တော်တို့လည်းတတ်နိုင်တဲ့ဘက်ကပေါ့နော်ကျွန်တော်တို့လည်းအကူအညီပို့အဆင်သင့်ပါလို့ပြောချင်ပါတယ်